င်ရာတွေအတွက်စုံစည်းရနေရတခုဖြစ်လာမဲ့အနော်ထားပတိပြကန်းကို2019ခုနှစ်ဇွန်လ20ရက်နေ့ကရန်ကုန်မြို့တင်ငန်းကျွမြို့နယ်မှာဖွင့်လှစ်ခဲ့ပါတယ်ဖွင့်ပွဲကဏ္ဍကိုမြို့သားဒီမိုကရေစီဖွဲ့ချုပ်နာကကြီးဒူရာဦးတင်ဦးနဲ့မြမကန္နဝင်ပတိဆရာကြီးဦးလွန်းကျွဲတို့ကစက်ခလုံးနဲ့ဖွင့်လှစ်ပေးခဲ့ပါတယ်ဒီစရာကြီးဦးဆန်းလိုင်ဟာခုနအချိန်မှလည်းပြောသွားတယ်လို့ပေါ့လွတ်လပ်ရေးပေါ်ပေါ်ဝင်တယောက်ဖြစ်ပြီးမြန်မာနိုင်ငံရဲ့ကံတော်ဝင်ပကြီးစရာကြီးတယောက်ဖြစ်ပြီးအသက်63နှစ်သူမသေးခင်နောက်ဆုံးချိန်ထိစုံတန်ကိုလက်မကင်ပြီးတော့ပကြီးနုပညာကိုတမျက်တနိုးနဲ့သူခုံမင်းဖြစ်တဲ့ရေးဆွဲခဲ့တဲ့ကံတော်ဝင်ပကြီးစရာကြီးတယောက်ဖြစ်ပါလေအဲ့တော့ကျွန်တော်ကလည်းကိုရဲ့အမွေအဖေဒီနေ့ကျွန်တော်တို့ဒီ modernပကြီးလောကကိုဆရာပကြီးအောင်ဆိုးနဲ့အတူတူမြန်မာနိုင်ငံကိုတည်ဆောင်လာတဲ့ဇာတိဆရာကြီးဖြစ်သူဖြစ်တယ်။အဲ့တော့သူတို့နှစ်ယောက်ရဲ့အသွေးသားတွေကကျွန်တော်ခန္ဓာကိုယ်ထဲမှာစီးဝင်ပြန့်နေတယ်။ကျွန်တော်နှစ်တန်းရွယ်မှာဖိုးနာမှာကျွန်တော်အသက်၈နှစ်မှာပေါ့ဖိုးနာသွားပြီးတော့ကျွန်တော်ကပကြီးတင်ကျင်နေဆိုတော့ပြောတော့ဖိုးကကျွန်တော်ကိုပကြီးမတင်ဘူးအပလိုလေဆိုတော့ပကြီးပညာသင်ရင်ကျွန်တော်ဆင်းရဲမှာဆိုလို့တယ်ဆိုတော့အဲ့တော့အဖိုးကအဲ့စားကျွန်တော်ကိုစာအုပ်တွေဖတ်ခိုင်းတယ်တန်ဖိုးရှိတဲ့စာအုပ်တွေဖတ်ခိုင်းတယ်ပကြီးလာလို့ရှိရင်လည်းအချိုးရှိမဲ့သင်တန်းတွေတက်ဆိုပြီးတော့ဒီလိုမြဲမှာကြတယ်အဲ့အတွက်ကျွန်တော်မသင်ယူခဲ့ရအောင်ဒါမဲ့လည်းဒီအမှုပညာကိုချစ်တဲ့စိတ်ကကင်းအောင်ခဲ့တယ်ပေါ့နော်ကျွန်တော်အဖေလိုပဲကြပြားရေးတော့လေဟိုအမေကအိမ်ပေါ်ကနှင်ချတော့ကျွန်တော်လည်းနောက်ပိုင်းကြပြားလေးလည်းမရေးခဲ့ရတော့ဘူးပေါ့ဒါမဲ့ကျွန်တော်စိတ်ထဲမှာဟိုအဖိုးကသူဒီပကြီးကားလေးတွေကိုယူသွားတယ်မဂ္ဂဇင်းတိုက်တွေကိုပို့တယ်အဲ့ကရလာတဲ့ပတ်စံထဲမှာကျွန်တော်တို့ဆံဝယ်တယ်စီဝယ်တယ်ဒီလိုမျိုးတွေကျွန်တော်တို့တွေ့ကြုံခဲ့တယ်တွေ့ကြုံခဲ့တဲ့အခါကျတော့ကျွန်တော်စိတ်ထဲမှာဟိုမှတ်သားထားတာတချို့ပကြီးကားလေးဆိုကျွန်တော်ကြိုက်တယ်တင်းသားကြတယ်ဒါမဲ့လဲမဂ္ဂဇင်းတိုက်တွေကိုသွားဖို့မှကျွန်တော်တို့ကရလာတဲ့ငွေကြေးနဲ့ဖလှယ်ပြီးတော့အမင်းစအဲ့အတွက်ကျွန်တော်ဆယ်တန်းဖြည့်ပြီးတဲ့အချိန်ဒီကျွန်တော်ထီဆိုင်မှာအလုပ်စဝင်တဲ့အချိန်တွေကတနည်းကြလို့ရှိရင်ကျွန်တော်ကိုပိုင်လုပ်ငန်းလုပ်နိုင်တဲ့တနည်းအဖိုးရဲ့ပကြီးကားတွေကိုကျွန်တော်တင်းစီမယ်ဆိုတဲ့စိတ်ကျွန်တော်မှာဖြစ်ခဲ့တယ်အဲ့တော့ကျွန်တော်2008ခုနှစ်လောက်မှာကိုပိုင်လုပ်ငန်းလေးအခြေကျပြီဆိုတဲ့အချိန်မှာအဖိုးကိုပြောပါတယ်ဖိုးပကြီးကားတွေကိုမဂ္ဂဇင်းတိုက်တွေကိုမကိုပါနဲ့တော့ဖြစ်နိုင်ရင်တင်းစီခွင့်ပေးပါဆိုပြီးတော့အဲ့တုန်းကကျွန်တော်စတင်ပြီးတော့ဖိုးရဲ့ပကြီးကားတွေကိုတင်းစီခဲ့ပါတယ်အဲ့အတွက်အခုဆိုလို့ရှိရင်ကျွန်တော်စီစီပကြီးကားပေါင်း213ကားနဲ့အဖိုးရဲ့တခြား illustration ကားတွေစုစုပေါင်းကျွန်တော်မှာ900နီးပါးကျွန်တော်မှရှိသွားပါတယ်အဲ့အပြင်တခြားပကြီးဆရာကြီးတွေပေါ့ပကြီးဆရာကြီးတွေကျွန်တော်ဆက်ပြီးတော့တွေးတောမိတာအဖိုးတယောက်တည်းနဲ့မဟုတ်ပဲမြမပြည်မှာရှိတဲ့တို့မြမခန္ဓာဝင်ပကြီးဆရာကြီးတွေရဲ့ပကြီးလက်ရာတွေကျွန်တော်သိသိနိုင်တော့သိသိခြင်းနဲ့တနေ့ကြလို့ရှိလို့ရှိရင်ဆရာကြီးတွေအတွက်ဒီပြခန်းပြတိုင်းတစ်ခုအနေနဲ့ရက်တည်ခြင်းနဲ့ဆိုတော့ဟိုခွင့်လက်ပေးခြင်းနဲ့စိတ်ကျွန်တော်မှရှိပါတယ်နိုင်ငံတကာလာတဲ့လေလာသူတွေကိုကျွန်တော်တို့မြမပကြီးအဆင့်တန်းမနေဘူးဆိုတာပြသချင်ပါတယ်ဒီအတွက်ကျွန်တော်ဒီအနော်ထားပကြီးပြခန်းကိုဒီနေ့မှာတော့ဟိုကျွန်တော်ဆရာကြီးသိနိုင်ပြောသလိုကျွန်တော်ရဲ့အိမ်မက်တွေကအကောင့်ထဲပေါ်လာပါပြီကျွန်တော်ရဲ့ dream တွေကအကောင့်ထဲပေါ်လာပါပြီနောက်ဒုတိယတစ်ခုကတော့ကျွန်တော်ကဒီပကြီးဆရာကြီးအတွက်ပေါ့ပကြီးဆရာကြီးအတွက်ကျွန်တော် renovate စုံစည်းရပေါ့နောက်ပြီးတော့OA စစ်လေးတစ်ခုအနေနဲ့ဒီနေရာကိုကျွန်တော်ထားချင်တဲ့အတွက်ဖွင့်လျားခြင်းဖြစ်ပါတယ်ဇီးနှုံအဖိုးအမတန်မှချိုသာတဲ့ဇီးနှုံနဲ့ပကြီးကားတွေကိုပြသနိုင်တဲ့နေရာတစ်နေရာအဖြစ်ရည်ရွယ်ပြီးတော့ကျွန်တော်
ဖွင့်လှစ်ခြင်းဖြစ်ပါတယ်ကျွန်တော်ဒီပကြီးပြာခန်းကနေဒီကျွန်တော်တန်ဖိုးငွေချေးအတွက်ကျွန်တော်ပကြီးအကျိုးမြတ်အတွက်ကျွန်တော်ဒီပကြီးပြာခန်းကိုဖွင့်လှစ်ခြင်းမဟုတ်ပါဘူးနောက်ဆုံးဤကုန်းချုပ်အနေနဲ့ကျွန်တော်တင်ပြပါရရင်တင်ပြရရင်တော့ကျွန်တော်တို့ရဲ့ဒီမြမပကြီးကားတွေကိုကဘာဈေးွက်ထဲကိုထိုးပေါက်စိတ်ဝင်ပြန့်နှံ့အောင်ကျွန်တော်မှာဆောင်ရွက်ခြင်းနဲ့စိတ်ရှိပါတယ်အဲ့တော့ cultural exchange လို့ခေါ်တဲ့နိုင်ငံတကာနဲ့ကျွန်တော်တို့ကူးတူးဆက်နွယ်ပြီးတော့ဆက်ဆက်ပြီးတော့ဒီပကြီးကားတွေကိုကျွန်တော်တို့ပြသနိုင်အောင်နိုင်ငံတကာမှာမြမပကြီးဆရာတွေတွားရောက်ပြီးတော့ပြသနိုင်အောင်ကျွန်တော်စီစဉ်ဆောင်ရွက်သွားပေးပါမယ်တူတယောက်တည်းက monopolize လုပ်ပြီးတော့အတူကားတွေကတော့နိုင်ငံတကာမှာရောင်းနေရတဲ့မြန်မာပကြီးဆရာတွေကျန်တဲ့လူတွေကြတော့မရောင်းရဘူးအဲ့လိုမဟုတ်ဘဲနဲ့ပကြီးဆရာမြန်မာပကြီးဆရာအားလုံးအစဉ်တန်းတင့်တင့်အချိန်နေတင့်တင့်ဒီလိုမျိုးဘဝရအောင်ကျွန်တော်ဆောင်ရွက်ပေးခြင်းပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီ option တွေပေါ့နော်ကမ္ဘာ option ဈေးကွက်ကျွန်တော်တို့ဒီ Christie တို့ Philip တို့ဒီ China Guardian တို့ဒီလိုမျိုးကမ္ဘာ option ဈေးကွက်မှာပါမြမပကြီးတွေတင်ရောက်နိုင်ပြီးတော့မြမပကြီးတွေကိုဒီနိုင်ငံတကာကဝယ်ယူသိမ်းဆည်းမယ်ပြတိုက်တွေကနေသိမ်းဆည်းမယ် awareness ဖြစ်မယ်အဲ့လိုဖြစ်နိုင်အောင်ကျွန်တော်ဒီမြမပကြီးလောကမြမပကြီးဆိုတဲ့ branding ကိုကဘာမှာထိုးပေါက်စိတ်ဝင်ပြန့်နှံ့နိုင်အောင်လဲကျွန်တော်ဆောင်ရွက်သွားမယ်လို့တန်ထိတ်ထန်ချမှတ်ထားပါတယ်ဒါမှလည်းကျွန်တော်ကိုပြုစုကျွေးမွေးခဲ့တဲ့ကျွန်တော်ရဲ့အဖိုးကျွန်တော်ကိုကြောင်းကျူကြောင်းပို့ခဲ့တဲ့ကျွန်တော်ရဲ့အဖိုးညနိုးတဲ့အကြီးအမှုပညာနဲ့အဖိုးနဲ့အတူတူအတမွေးဝမ်းကြောင်းလုပ်တဲ့ဒီအကြီးဆရာကြီးတွေကိုကိုကြီးညင့်တင်ရေးနဲ့အဖိုးကိုတရောင်းတကန်သားကြီးကျေးဇူးဆက်တယ်လို့ကျွန်တော်ဟိုခံစားမိမှာဖြစ်ပါတယ်အားလုံးကိုကျေးဇူးအထူးတင်ပါတယ်ခင်ဗျာအခုစတင်ဖွင့်လိုက်တဲ့အနော်ဒါပကြီးပြကန်းကိုလည်းကြီးကြီးမဲ့သူတွေအတွက်တော့လည်းလွယ်ကူမဲ့အချက်ချာနေရာမှာတရှိပြီးတော့ကောင်းမွန်စွာနိုင်ကြီးကြီးနိုင်မှာဖြစ်တယ်လို့စားသောက်ဖွယ်ရာတွေကိုလည်းအလွယ်တကူမှာယူစားသောက်နိုင်မှာဖြစ်တယ်လို့သိရပါတယ်အပြင်ပကြီးပြကန်းကိုလာရောက်ငှားရမ်းကျင်သူတွေအနေနဲ့ပကြီးသားမကဓာတ်ပုံပြကန်းတွေပါလာရောက်ငှားရမ်းနိုင်မှာဖြစ်တယ်လို့သိရပါတယ်